อุบาจานุสระติเชนว่าไฟเดนีจอนีย่อมย่าสวัสดิ์ทุกเจ็บีดอดีแลนจังดีนุบิญญาบูยักษ์เฮาราบะเต็งเซียมินเซียจ้าเซียรีเอกงเจสุรีเนกูเอลีลาเต็งยูมุอาทอมุโยดามุปิดะบอมาทาร์เนมิตาเซดนาอาลุงบอมแซบีดออุบาจานดีแลนจังเลมาซับบุลูจันผิดแค่บาระကျွန်တော်ကတော့ပိဋကကြီးသိတဲ့အတိုင်းပါပဲမြင်တာနဲ့သိနေမှာပါဥပါချမ်းပါအားလုံးကျေးဇူးတင်ပါတယ်ဗျာအခုဒီမှာဟိုကိုဥပါချောင်းမင်းမြန်းเนี่ยအင်တာဗျူးနဲ့ပတ်သက်ပြီးတော့ဒီကညီလေးတွေတူတွေတူမတွေအကုန်လုံးကလည်းကျွန်တော်များများအားတွေ့ကြုံမှုတဲ့လူတွေကြီးပါပဲအဥပါချမ်းဒီစကားလေးကိုကြံခဲ့တဲ့တပတ်ကျော်ကျော်တော့ကဥပါချမ်းလက်ခံရရှိခဲ့ပါတယ်အဲလက်ခံရရှိတဲ့ criteria လေးရလဲဥပါကျန်အတွက်အမတန်းမှဟိုစမ်းကြတဲ့ဟာလေးပေါ့အဲဇာတ်ရဲ့သဘောတဘာဝဆိုရင်ဥပါကျန်ဟိုးနေမျိုးလေးတစ်မျိုးမှာဟိုတယ်တစ်ခုရှိတယ်အဲ့ဒီဟိုတယ်မှာဥပါကျန်မန်နေဂျာတယောက်ပေါ့ဒီဟိုတယ်ကြီးမှာဒီမန်နေဂျာတယောက်အနေနဲ့ဒီဇာတ်ရဲ့အတော်လာဇာတ်ရဲ့အတိတ်အနေဆိုင်ရဲ့လှုပ်ဝဲချက်တွေနဲ့ဖြစ်ဖြစ်လာတဲ့ပြဿနာအလုံးကိုပိဋကကိုချပြမယ်နေရာလေးရနေပါဝင်တိုးဆောင်ဝင်ရခဲ့ပါတယ်။ဥပါကျန်ဒီဇာကားလေးမရိုက်ခင်မှာရှစ်မှာဆိုင်အိမ်ဆိုတဲ့ဇာကားကိုကလောမှာပဲရိုက်ခဲ့ပါတယ်။အဲဒီဇာကားတော့ကလည်း character 2ကြားတဲ့ character လေးတခုဥပါကျန်ရခဲ့ပါတယ်။ဥပါကျန်တို့ဆိုတာတစ်ချိန်လုံးက fighting နေ join နေရောက်များစွာထိုးကျိတ်ပြီးတော့ဒီလမ်းကြောင်းဒီအနုပညာဘောကိုရောက်ခဲ့ရတာပါသင်စရာမြင်စရာကြားစရာတွေရဲ့ဂုဏ်ကျေးဇူးတွေနဲ့ကိုယ့်ရဲ့လေ့လာသင်ယူမှုအားထုတ်မှုရိုးသားမှုပိဋကပေါ်မှာထားတဲ့မေတ္တာစေတနာအားလုံးကိုပေါင်းစပ်ပြီးတော့ဥပါကျန်ဒီလမ်းကြောင်းလေးမှာဇတ်ဖို့လူချမ်းဖြစ်ခဲ့ပါတယ်လူတော့လူချမ်းမှာပဲဒါပေမဲ့ဇတ်ကိုပို့ရတယ်ဇတ်ဖို့လူချမ်းနေအားနေရင်ုံကြည်ကြည်နဲ့လူချမ်းတယောက်ကိုအမှန်တန်ထူးခြားတဲ့ character လေးတွေကိုပေးရတဲ့ director တွေဇာညွန်ဆရာတွေ producer တွေကိုအရန်ကိုလေးစားတံပိုးထားပါတယ်။အဲဒီကားလေးတော့ဆိုရင်လည်းဥပဒေအမှန်တန်မှဒီဆရာဝန်တယောက်ပေါ့နော်။ဆရာဝန်တယောက်ဆိုတဲ့ character ကိုဒီဆိုင်ရင်မှာတောင်းဝင်ထမ်းဆောင်ခဲ့ရပါတယ်။အခုဒီကားလေးမှာဥပဒေကနယ်မြို့လေးမှာအဲဒီ hotel ရဲ့ manager တယောက်အနေနဲ့ကြိုတင်ပြဆိုအပိုင်းလေးတွေကိုဥပါကျန်အချိန်အခါကိုလိုက်ပြီးတော့ဝစားစင်ရမှုလေးတွေဟိုတယ်မန်နေဂျာဆိုတာဥပါကျန်ခရိုက်တာဒီစစ်မှန်တော့ဟိုတယ်မန်နေဂျာလားဓမ္မမဟုတ်ရင်ရှစ်တမျိုးနောက်ရူးမန်နေဂျာလားကိုရမှာစိတ်ကိုရမှာဖောက်ပြန်တဲ့မန်နေဂျာလားအဲ့ဒီခရိုက်တာလေးဒီပုံမှာပဲဥပါကျန်ဟာတုံ့ဆောင်ရမှာပါအဲ့တော့ဥပါကျန်ကြိုတင်ပြစမှုအနေနဲ့ကဥပါကျန်ကိုပေးတဲ့ criteria လေးအပေါ်မှာဒီဇက်ကောင်ဇိုက်ကိုပေးကြကိုချပြဖို့အတွက်အကုတ်ကုတ်ကိုအခုဒီကြံခဲ့တဲ့ရပ်ပိုင်းနေတွေကဒီ criteria လေးကိုကိုတည်ဥဆောင်တဲ့အခါမှာဘယ်လိုမျိုးတည်ဥဆောင်မယ်ဘယ်လိုမျိုးပေးကြကိုချပြမယ်ကိုယ့်ရဲ့ရှင်ထဲမှာနှလုံးသားထဲမှာရှိတဲ့အနုပညာကိုဘာဖြစ်ဖြစ်ချပြခွင့်ရတာကိုလေအမှန်တမ်းဝမ်းသာပီတိပြရပါအဲ့တွေ့လဲကြိုရင်းကြိုတင်ပြင်ဆင်မှုလေးလေးဥပါကျန်တက်နေတော့လောက်ထားပါတယ်အရှင်ကလေးဝမ်းသာရိုက်ခဲ့တဲ့လူတယောက်ကဆိုတာအရင်ကမရိုက်ကြရပြီးကိုယ့်အသက်အရွယ်ကြာဒီလိုပဲရိုက်ခုမရတော့ပုံပါဆိုတော့လေခံစားပြီးလေဟမ်တမီးလေးကဥပါကျန်အင်တာဗျူးဆိုရင်အများရန်အိမ်တိုင်ရောက်လဲရောက်လာတယ်မကြမကြလဲတွေ့ဆုံမှုတွေအဲလေးစားပါတယ်တမီးဟုတ်ပါတယ်တမီးလေးပြောတာဥပါကျန်တို့ကဖိုက်တင်တွေထိုးခဲ့ရတယ်ဒါပေမဲ့အဲ့လိုဖိုက်တင်ထိုးတဲ့နေရာမှာဥပါကျန်ကဘယ်လိုခေါ်မလဲအဲဥပါကျန်ရဲ့ဆရာတွေပေါ့နော်အကမောင်ဦးစိုးသိတို့ဒိုက်တာအကယ်ဒမီကမောင်ဦးစိုးသိတို့တို့တန်ဖီလေးလို့နော်အပြီးတော့နောက်ထိုးလွင်ကြီးထိုးလွင်တို့ဒိုက်တာနေပိုင်တို့ဒိုက်တာပိုင်တာလို့အဲ့လိုအကယ်ဒမီဟိုကိုစောအာယုံဦးတို့နဲ့အတူပွင့်တိန်ကြီးစလုံးနဲ့အဲ့ဒီလိုဒိုက်တာမျိုးထူးလည်းပါပါတယ်
ทุกคนเนี่ยกูรู้จะมาอีกมาก่อนรู้เอ้ยอะไรเล่นนี่ชาวบ้านเลยอะไรกูมีรู้รู้เนี่ยจันทร์รู้ไต่ดาเคสว่ามีกวนลงด้าวไปไอ้ลูกไต่ดาลีเนี่ยจะก่อนนี่อู้ว่าจันทร์เที่ยวสอนเนี่ยมาไอ้ลูกรู้ลูกจันทร์ไหมทำไมไอ้ลูกจันทร์เนี่ยมาอู้ว่าจันทร์อู้ตบว่าเป็นเนี่ยมีอะไรบ้างเนาะอู้ว่าจันทร์อู้กูน่าไกด์สตาร์เนี่ยมีท่าอินทาร์เลยเป็นเนี่ยมีท่าอินทาร์เลยมันลูดมิวสุดเลยก็เลยด่าเลยดิวปีเลยอันนี้ปีเลยพอมาอุบะจังบาบีจูโบซานเนี่ยเที่ยวสองเกลเลยอันนี้ด้วยหูอัติมาพิจิงหูขังเอียลอันนี้ก็เนี่ยเชิงเลยดิอยู่เลยดิพยองเลยลาเลยก็จะรอติ๊กนี่ดีอยู่หูจังเนี่ยอันนี้ต้องจะจงว่าอุบะจังแต่ถ้าต้องจะจงลิซเอ๋อคนเจ็บบ่แต่เมื่อกูที่ไปเป็นอยู่แล้วอุบะจังหูชอบจะเนี่ยเสียเดียวยาวเนี่ยบีชอบจะเสียเนี่ยยาวลาเลยเจ็บมาอุบะจังอันแต่อยู่กูรู้พยองเลยลาเลยเจ็บมาใครด่าเลยดิวเลยอุบะจังพยองเลยบีรออุบะจังยูจีจีเนี่ยไฟติงโต้จะไม่รู้ที่ใครด่าเลยบ้างซึ่งจีนี่โลกอะไรมาอันนู้นเป็นยาเยสิจาวเนี่ยมาอยากกู้จ่ายใครด่าเลยคนนั้นรู้ปลุกจู้จ่ายที่ผมมาสัญญ์ที่ก้าวใครด่าที่สักมาสัญญ์สักก่อนยุ่งเจ้าได้ที่สักสัญญ์ว่าเยจีบาร์เลยตาการกามาอุบะจังอาลงเยจีเรศูบิเมที่ก้าวจะบาเบดีไซน์จอยดีไซน์ใครจะดีไซน์ผมมาชี้แจงย้อนในสิ่งเหล่านี้อารมณ์ว่าแต่ตัวเช่นตัวเช่นเมนดาเมนดามีดีซับบุรีไอ้คนว่าเขาเรียนแต่ยินเลยยินเนี่ยป่าวเองเที่ยวสมัครจะการกับเอาเงินไปส่งหน้าแต่เจ้าว่าจะดีแต่ยูดีขนาดดียูยาวอะไรเช่นมาการกันเองจูบอลีนี่ตอนนี้อะไรประมาณนั้นเสียนะว่าจะดีเนี่ยดีนุบเนี่ยคือยี่สิบจังเนี่ยมาอุบะจังฮะสบู่ลูจังกูลูจ๊ออุบะจังทีนี้สบู่อุบะจังเที่ยวสองคนยาเลยไอ้ด้วยเปียวเปียวลูไม่ยาววันนั้นพี่ที่เปียวอะไรกันเนี่ย